One, two, three, so me. Lo ta ni no mau nam ma re. Tao ze ni nyo te si lo ni. Nyo ta ba da ne mye me kwe. Nga ro ta ma ka ye bo re. Nga ro ne ti. Mo ao mye bo a be a na zan ne ma pyo kwe mya nai me.世界一日が開幕中世界へ窓たむかえぼれ他に名もなまれ挑戦に乗ってしろね乗ったばたね見もくれ窓たむかえぼれ窓たむかえぼれအခုဆိုရင်တော့ကျမတို့ဆန်းရံအခြေခံတမကာတော့လောက်သားလျှောက်ခံနိုင်ရတဲ့အလုတ်သမားတွေအလုတ်ပြန်လဲဝင်ရောက်လာတဲ့အမတ်တရားပါအဲ FG တွေ့လူရန်ရဲ့တမကာဖွဲ့ဝင်တွေရဲ့အောင်မြင်မှုပါကျမတို့တွေ brand နဲ့အဲစီးဝဲနှစ်ကြိမ်တိတိပြုလုပ်ခဲ့ပါတယ်ပထမတစ်ကြိမ်ကတော့18ရက်နေ့မှာကျမတို့brand နဲ့စီးဝဲပြုလုပ်ပြီးဒုတိယတစ်ကြိမ်မှာတော့24ရက်နေ့မှာကျမတို့ပြီးတဲ့အဲအော်စီဝဲပြုလုပ်ခဲ့ပါတယ်ကျမတို့တွေယခု16ရက်နေ့မှာတော့အားလုံးအောင်မြင်မှုရပြီလုပ်ငန်းငွေကိုပြန်လဲဝင်ရောက်လာပြီဖြစ်ပါတယ်အားလုံးပဲ